စတင်ပါရေဘေးကပြောင်းရွှေ့ခဲ့ရတယ်။မော်လိုက်လေးအထဲရွာအခုဖေဖော်ဝါရီလအတွင်းမှာရွာသစ်ဖွင့်လှစ်နိုင်တော့မယ့်အကြောင်းကိုတော့ခွန်မသားရဲ့သတင်းပေးပို့ချက်မှာရှုစားနိုင်ပါတယ်ခင်ဗျာ။ ပြည်ကရနေကစကိုင်းတိုင်းကလေးမြို့နယ်မှာရေကြီးတန်းကြောင့်ရွာလုံးကျွတ်ပြောင်းရွှေ့ခဲ့ရတဲ့ရွာတွေအထက်မှာမော်လိုက်လေးအထက်ရွာလည်းပါဝင်ပါတယ်။သူတို့တွေအတွက်ကလေးလွင်ပြင်ကြီးဘေးကူညီထောက်ပံ့ရေးဖွဲ့ကတာဝန်ယူပြီးပြည်နယ်ထူထောင်ရေးတည်ဆောက်ရပေးနေတာပါ။မော်လိုက်လေးအထက်ရွာနေအိမ်တွေအတွက်တိဆောက်ပေးနေတဲ့ရွာတွေကိုလွင်ပြင်လေးရွာလို့နာမည်ပေးထားပြီးဖေဖော်ဝါရီလလောက်မှာ
lumi yar, lumi yar ekama, I think house and a dimi e tongue egao, shorty hoop, me tongue egao, they got tainus senu at Narua, me got webby cava. In the long woo, tainus senu, no nebono, in the session on the other thing, I have said, Kulumeno di Mamanga, Tabe, Kita, Yoshi, a CEO, Lupin Yasuna, Siunga, Mamanga, GB, Pigri, Jamung, Shakare, Puega, Yari Jamung, Yarima, the tell you are. ငါချောက်ဆက်လှူပါတယ်မော်လာလေထဲရွာအနေနဲ့ပြီးခဲ့တဲ့2005ခုနှစ်စက်တင်ဘာလရေပေးကြောင်းရေလို့ရကူပြောင်းရွှေ့ခဲ့ရပြီးပြည်တဲ့ရဲ့အမိပေါရွာမဟုတ်တဲ့အတွက်တခြားရွာတွေနဲ့အတူအစိုးရရဲ့အထောက်ပံ့တွေမရရှိခဲ့ကြပါဘူးသူတို့ရွာရဲ့အခြေအနေကတခြားရွာတွေနဲ့နှိုင်းယှဉ်လိုက်တဲ့ဆိုရင်တခြားရွာတွေကတော့အစိုးရကရွာတက်မြင်နေရရဖို့အတွက်ကုညီထောက်ပံ့တာတွေရှိတယ်သူတို့ရွာကဒီအထက
ကျေးရွာအတွက်ကိုဒါခလေးမျိုးခလေးလူမြင်အဖွဲရနေမှကျွန်တော်တို့နေမှုထိုင်မှုစားမှုတောင်းမှုအဲဒါတို့အားလုံးဒီရှာဖွေအလူရှင်တွေကိုရှာဖွေပေးပြီးမှကျွန်တော်တို့ဘဝလေးရဒီလိုရပ်တည်နေရတာပါပြည်ထောင်စုနဲ့မှာအလူရှင်တွေနဲ့အတူရေဆက်ချဖွင့်နေနိုင်ဖို့စူးစမ်းနေကြတာပါပြည်ထရေးဝန်ကြီးဌာနကနေအမိပောက်ရွာဖြစ်လာဖို့ကိုလည်းလှုံ့ဆော်နေပါတယ်ကျွန်တော်ခွန်ပါသာပါ